အားလုံးမင်္ဂလာပါတော်ရီဝမ်ကနေပြန်လဲကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာ Photoshop မှာကျွန်တော်လုံးဝသုံးကိုမသုံးပြတဲ့ selection tools တစ်ခုအကြောင်းကျွန်တော်ပြောသွားမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ magnetic lasso tool ဖြစ်ပါတယ်အဲ့တော့ဒီထဲမှာတော့မှကျွန်တော်သိမသုံးပြတာရှိသေးတယ်ပေါ့နော်တခြား tools တွေလည်းအများကြီးပါပဲဆိုတော့ magnetic lasso tool အကြောင်းလေးကျွန်တော်တစ်ချက်ပြောချင်တယ်ပေါ့နော်အဲ့တော့ magnetic lasso tool ကကြတော့ကျွန်တော်တို့အယောင်စင်တူတဲ့နေရာတွေသူက selection မှတ်ပေးတာပေါ့နော်အဲ့တော့ဒီ tools သုံးမယ်ဆိုရင်တော့ကိုလိုချင်တဲ့ subject နဲ့နောက်ခံ background နဲ့ရောနေရင်တော့သိစမပြေအဲဆိုနောက်ခံ background တွေပါဒီကောင်ပါသွားမှာပေါ့နော်ပြီးတော့ရင်ဒီကောင်ကကြတော့ကျွန်တော်ကြည့်ရသလောက်ပေါ့နော်အနာသက်တွေဒီကောင်နဲ့ထွင်းထားတဲ့ subject တွေရဲ့အနာသက်တွေကပြတ်သားဟိုပါပေါ့smooth ဖြစ်မှာတော့မဟုတ်အထစ်ထစ်လေးတော့ဖြစ်နေလိမ့်မယ်ဒီ tools ကလည်းသူက AI စနစ်ပုံစံမျိုးသွားတာဆိုတော့ဗျာသူ selection လုပ်ချင်တယ်လို့လုပ်တာအဲ့တော့ဒီ tools ကတော့ကျွန်တော်သိမသုံးပြပါဘူးသုံးကိုမသုံးပြတာပေါ့နော်အခုဆိုရင်ဒီမှာသူကတ်ချင်တဲ့နေရာကိုကတ်သွားတာပေါ့နော်အရောင်အနုရင်ဘာညာပေါ်မူတည်ပြီးတော့ကတ်ချင်လို့ကတ်သွားတာဆိုတော့အဖြူကန်ပေါ်မှာဆိုတော့ကျွန်တော်တို့ထွင်းထားတဲ့ subject ဒီ magnetic lasso tool နဲ့ထွင်းထားတဲ့ subject ကအဆင်ပြေကောင်းပြေလိမ့်မယ်ဒါပေမဲ့နောက်ခံ dark ဖြစ်တဲ့ဟာမျိုးပေါ့နော်ဒီ subject ကိုပို့ပြီးတော့ပေါ်လွင်စေမဲ့နောက်ခံ background တစ်ခုခုထည့်လိုက်တဲ့အခါကျလို့ရှိရင်ဒီကောင်းရဲ့အနာသက်တွေကလုံးဝအဆင်ပြေမှာမဟုတ်တော့ပါဘူးဟိုတနည်းအားဖြင့်အနာသက်တွေ smooth မဖြစ်တော့ဘူးပေါ့နော်တသက်ရက်မဖြစ်တော့ဘူးအဲ့တော့ကျွန်တော်တို့ design တစ်ခုကလေဘလောက်ပဲ background လှလှထည့်ထားကျွန်တော်တို့ typography ဘလောက်ပဲလှအောင်လုပ်တာအဲ့ဒီကိုထည့်ထားတဲ့ subject ကိုတေချာမတွင်းထားလို့ရှိရင်အဲ့ design ကတော်တော်ရုပ်ဆိုးပါတယ်နောက်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့တချို့ပေါ့နော်အဲ့တော့ AI ခက်ဆိုတော့ AI နဲ့ပုံတွေထွင်းလို့မရဘူးလားတို့နောက် PNG သုံးလို့မရဘူးလားဘာညာအဲ့လိုမျိုးတွေပြောတာလည်းရှိတယ်မရဘူးလားဆိုတော့ရပါတယ်အဲ့ပန်တူးကတော့ကျွန်တော်တို့လုံးဝပယ်လို့မရမယ့် tools တစ်ခုဖြစ်ပါတယ်လက်ရှိ design နယ်ပယ်မှာကျွန်တော်တို့ပန်တူးမသုံးတတ်လို့ပြဿနာတက်နေတဲ့ case တွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပန်တူးမသုံးကြလို့ဒီပုံမှာရှိတဲ့ object selection tool တို့နော်ပြီးတော့ quick selection tool တို့ magic wand tool အဲ့နဲ့ကျွန်တော်တို့ selection မှတ်ပြီးတော့ train လိုက်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြီးပြီဆိုပြီးပေးလိုက်တယ်ပြီးရောအနာသက်တွေကမှတ်လားလို့ကျွန်တော်တို့အစားဆုံးပြန်လုပ်ရတဲ့ project တွေအများကြီးပဲရှိပါတယ်အဲ့ case တွေကျွန်တော်တို့ဖြစ်ကြတယ်ပေါ့နော်အဲ့တော့ကျွန်တော်တချို့ပုံတွေကြတော့ဗျာဒီပုံမှာရှိတဲ့ object selection tool ကျွန်တော်လည်းသုံးတယ်တခါလေကြာရင်ဒီကောင်အဆင်ပြေတာရှိတယ်အဆင်မပြေတာလည်းရှိတယ်ပေါ့နော်quick selection tool နဲ့ selection မှတ်ရတော့အနားလေးတွေကကျွန်တော်တို့အတွန့်လေးတော့ဖြစ်တယ် magic wand tool လည်းအဲ့ညီပါပဲတော်တော်လေးသွားရတာပေါ့နော်အဲ့လိုမျိုးအချိန်ကုန်နေမယ်စားတော်တော်များကပန်တူးတွေပိုင်းနဲ့ကျွန်တော်သုံးပြီးတော့ပုံထွင်းကြရတယ်ပေါ့နော်ပြီးတော့ရင်တချို့တွေကပုံတွေကိုကျွန်တော်တို့ AI နဲ့သုံးလို့ထွင်းလို့မရဘူးလားတော့နော်ပြီးတော့ရင်ပုံမထွင်းချင်လို့ PNG တွေပိုင်းသုံးလို့မရဘူးလားဆိုတော့ရပါတယ်ဒါမဲ့ကျွန်တော်တို့ကထားပါတော့နော်ဒီဇိုင်းဆွဲတဲ့အခါကျရင်ကိုသုံးချင်တဲ့ပုံအများနဲ့သုံးမှာမဟုတ် client ပေးတဲ့ပုံကအမျိုးမျိုးလာမှာအဲ့ကြရင်ကျွန်တော်တို့ပန်တူးနဲ့ပဲဒီကြဘောကောက်ရအောင်မှာ AI နေဘလောက်ခေစားကျွန်တော်တို့လိုချင်တဲ့ပုံ result ရဖို့သူကထုတ်ပေးနိုင်တယ်ဆိုပေမဲ့တချို့ဟာတွေမကြိုက်ရင်ကျွန်တော်ပြန်လှီးထုတ်ပြီးတော့ပြန်သုံးရတာတွေရှိပါတယ်အဲ့ဒါပြင်မှာကျွန်တော်တို့ design တစ်ခုလုပ်တဲ့အခါကျရင်ပေါ့ကျွန်တော် AI နဲ့အစားဆုံး design တစ်ခုလုပ်လိုက်တယ်အဲ့ဒါကိုကျွန်တော်တို့ AI ကလည်းသိရတဲ့အချိန်ကြာကြီးစောင့်နေစရာမလိုခဏလေးပဲသူထုတ်ပေးလိမ့်မယ်အဲ့ဒါကိုထားပါတော့ client ကို5-6တောင်းတောင်းလို့ပေးပါမလားမပေးဘူးလေ client ကလည်းသူ Facebook သုံးနေတယ်သူပဲကျွန်တော် AI နဲ့ရဲ့ပုံတွေဘယ်လိုထားရှိတယ်ဆိုတာသူသိမှာပဲအဲအကြောင်းကျွန်တော်တို့ design ဆွဲတဲ့သူတော်တော်များများပန်တူးမသုံးကြလဲသုံးရတယ် AI မှာကိုလိုချင်တဲ့ပုံ result ပေးတယ်ဆိုရင်တော့မှကျွန်တော်တို့အဲ့ဒါကိုဖြတ်ညက်ကပ်ပေါ့နော်ကျွန်တော်တို့ပန်တူးတွေပိုင်းနဲ့ပြန်ကောက်နော်အဲ့ဒါတွေအကုန်လုံးပြန်လုပ်ရပါတယ်အဲ့တော့ပန်တူးကတော့မသုံးလို့မရပါဘူးအဲ့ဘယ်လိုပဲပြောပါကျွန်တော်တို့အခုမှစပြီးတော့လေ့လာတဲ့သူတွေအနေနဲ့ပန်တူးကတော့ကျွန်တော်တို့သုံးကိုသုံးရပါလိမ့်မယ်ပယ်လို့မရတဲ့ tools တွေမှာပါတယ်အလွယ်လန်းစင်လိုက်ရင်အဲ့အလွယ်လန်းစင်လိုက်တဲ့ design တွေကိုကြည့်ပါ result တွေကမကောင်းပါဘူးဟောအဲ့ဒါလေးကိုကျွန်တော်ပြောပေးချင်ပါတယ်